ပရိသတ်ဒီအားလုံးပဲမင်္ဂလာပါဗျာ။ဒီနေ့မှာတော့အချောပြူရဲ့ဖြူအောင်နတ်သမီးလေးလာလှပနေတဲ့ဗီဒီယိုပုံရိပ်လေးတွေကိုပရိသတ်တွေအတွက်တင်ဆက်ပေးနေပါတယ်။ shooting တခုမှရိုက်ကူးထားတဲ့ဗီဒီယိုလိုလေးဟာအရန်ကိုဆွဲဆောင်မှုအင်းနဲ့လှပနေရပါပဲ။မတွေ့ရတဲ့ကြာပြီဖြစ်တဲ့အချောပြူရဲ့အမှုပညာပုံရိပ်ဒီဇွန်ကကိုအခုလိုမျှဝေဖော်ပြပေးနေရပါတယ်။ဘဲချင်းမဲကြီးကြီးမိုက်စားကိုခန္ဓာနဲ့အတွင်ပြင်ကိုပြိတ္တတိအတွက်အလွမ်းပြေတင်ဆက်ပေးလိုက်ရပါတယ်နော်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်